အလုံးမဲမင်္ဂလာပါရှင်။စောကမြန်မာ channel ကနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။လက်တလုံးဘုံလုံးတည်တင်အကြောင်းအရာတွေကိုပရိသတ်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မှာအမရီယက်ဗီလာနဲ့တွေ့ရမယ့်ပွဲမှာအာဆင်နယ်အသင်းဘလိုရှားလက်တွေထွက်ပေါ်မလဲဆိုတာခံမှန်းလိုက်ကြတယ်။စက်တန်ပေါ်မစင်လော်ရိုဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားပါမယ်ရှင်။ပရီးမီးယားလိဂ်နောက်ဆုံး၃ပွဲစစ်တိုင်9ပွဲပျောက်ဆုံးနေတဲ့အာဆင်နယ်အသင်းရောဒီတစ်ပတ်မှာနေပြဟောင်း Unai Emery ရဲ့ Aston Villa အသင်းနဲ့ရင်ဆိုင်ကစားရမှာဖြစ်ပါတယ်။ Aston Villa နဲ့ Arsenal အသင်းပွဲရတော့စနေနေ့မြန်မာစံတော်ချိန်ည9:00နာရီမှာကစားသွားမှာဖြစ်ပါတယ်။ Aston Villa နဲ့ Arsenal ပွဲအတွက်ကျွမ်းကျင်သူတွေရဲ့ပွဲရလက်ခတ်မှန်သုံးသက်ချက်တွေကိုစူးစီးဖော်ပြပေးလိုက်ပါတယ်။ပေါ်မစရဲ့သုံးသက်ချက်အနည်းနဲ့ဆိုရင်တော့ Arsenal အတွက်ကတော့ကြီးမားတဲ့ပွဲပါ။အနိုင်ရအောင်မဖြစ်မနေကစားဖို့လိုပါတယ်။သူတို့ရှမ်းလက်ဆိုးရရနေရုံထွက်ပြမှာပဲဖြစ်ပါတော့မယ်ဒီပွဲကိုတရေဓမ္မမောင်ရရှုံးသွားရဆိုရင်တော့ဒီရတီသူတို့ပြန်လာနိုင်အောင်မလားဆိုတော့ကျွန်တော်မတွေးစားတတ်တော့ဗီလာနဲ့ရင်ဆိုင်ရမှာတော့သူတို့ရဲ့အတွက်အစိုးရမဟုတ်ပါဘူးဗီလာလမ်းကြောင်းမှန်ပေါ်ရောက်နေရနေရုတ်တရက်နှစ်ပွဲခုနှစ်ကိုပေးလိုက်ရအချိန်ကြီးပြန်ပြီးဖြစ်သွားပြန်ပါတယ်အမရီအတွက်ကတော့အသင်းဟောင်းအာဆင်နယ်နဲ့ပြန်လဲရင်ဆိုင်ရမယ့်ပွဲပါအာဆင်နယ်နိုင်ပွဲမရှိအောင်သူဟန်တာဖို့ကြိုးစားမှာပါအာဆင်နယ်တီဝဲမနိုင်တော့ကျွန်တော်တို့အားအသင့်မိမှာမဟုတ်ပါဘူးအာဆင်နယ်ရစီးတီးနဲ့ပွဲတော့မှာလည်းအမားရီလှုပ်ပြီးတော့ခရောင်ချက်ချာရဖြစ်နေခဲ့တယ်ဘက်ကွာဒီယိုလာဒုတိယပိုင်းမှာဖိုဒန်ကိုထည့်လိုက်တဲ့အချိန်အာဆင်နယ်ကဗီအရာကိုထည့်လိုက်ပါတယ်ဒါလုံးဝစန့်ကျင်ပဲပဲအေဗာတန်နဲ့ပွဲလို့တော့ဖြစ်မှာမဟုတ်ဘူးအက်စတန်ဗီလာကဘောလုံးကစားပေါ်ပို့ကောင်းပါတယ်အာဆင်နယ်ကစားသမားတွေကိုပိတ်ဆို့ပြီးတော့အဝေးဘောတွေနဲ့ကစားရမှာမဟုတ်ပါဘူးအာဆင်နယ်အသင်းနေနဲ့ဒီပွဲကိုအနိုင်ရအောင်ကစားတင်ပါတယ်ပေါ်မစင်ရဲ့ခမန်းချက်ကတော့အက်စတန်ဗီလာကတော့ဂိုးမရှိအာဆင်နယ်နှစ်ဂိုးဆိုပြီးတော့ခမန်းထားပါတယ်။ဆက်ပြီးတော့မှခရစ်စတန်ခမန်းထားတာပြောပြပေးရမယ်ဆိုရင်ပြိုင်ပွဲဆုံးနောက်ဆုံး၄ပွဲဆက်တိုက်9ပွဲပျောက်ဆုံးနေခဲ့တဲ့အာဆင်နယ်အတွက်ကအရေးပါတဲ့ပွဲပါ။သူတို့ပုံစံနေရတော့ပုံစံကောင်းနေပျောက်ဆုံးနေရမဟုတ်ဘူး။စီးတီးနဲ့ပထမပိုင်းမှာသူတို့ကစားသိပ်ကောင်းနေ။ဒုတိယပိုင်းမှာကျတော့စီးတီးရဲ့ထိန်းချုပ်ကစားချက်သူတို့ခံလိုက်ရတယ်ကနားအနေနဲ့ရောကစားပုံကောင်းတာမကောင်းတာအသာထားနိုင်ပွဲပြန်ရဖို့ရှာဖွေရတော့မှဖြစ်ပါတယ်။နိုင်ပွဲရဖို့ကတော့မန်နေဂျာပရိသတ်နဲ့ကစားသမားတွေအားလုံးအတွက်ကတော့အရေးရေးကြည့်ပါတယ်။အာဆင်နယ်လူငယ်အသင်းတဲ့မှာပထမရာသီဝက်ကိုအထင်ကြီးဖို့ကောင်းတဲ့ဖြတ်သန်းမှုတွေနဲ့ဖြတ်သန်းခဲ့တဲ့အသင်းမှာဒါပေမဲ့နိုင်ပွဲများလာကြလေဖိအားတွေများလေဖြစ်လာလိမ့်မယ်။ဗီလာမှတ်ရခတ်တဲ့အသင်းစီးတီးနဲ့ပွဲဒုတိယပိုင်းမှာလည်းချင်းချမှုတွေလုံနိုင်ခဲ့တယ်ဖီလာကအာဆင်နယ်ကိုပြဿနာတက်စီအောင်မှာပါကျွန်တော်အုံနောက်ကတရေကြမယ်လို့ပြောနေရဆိုပေမဲ့နှလုံးသားရဲ့အလိုဆန္ဒအတိုင်းပြောချင်ပါတယ်ကျွန်တော်နှလုံးသားကတော့ချန်ပီယံပြိုင်ပွဲထဲမှာအာဆင်နယ်ကိုဆက်ပြီးရှင့်နေစေချင်ပါသေးတယ်အာဆင်နယ်အသင်းနေနေရတော့နှစ်ဂိုးတစ်ဂိုးနဲ့အနိုင်ရတော့မှာပါစက်တရဲ့ခမန်းချက်ကတော့အက်စတန်ဗီလာတစ်ဂိုးအာဆင်နယ်နှစ်ဂိုးဆိုပြီးတော့ခမန်းထားပါတယ်ဆက်လက်ပြီးတော့လော်ရိုရဲ့သုံးသက်ချက်ကိုလည်းပြောပြပေးချင်ပါသေးတယ်အာဆင်နယ်အသင်းကတော့ဘောင်းပတ်ရမှာပါနိုင်ပွဲများ၄ပွဲဆက်ရှိသွားပြီ။သူတို့ဒီတစ်ပတ်နိုင်ပွဲရအောင်လို့ကစားနိုင်မှဖြစ်မယ်။ဗီလာကရလက်ကောင်နေရနေတာကနေနောက်ဆုံးကစားခဲ့တဲ့ပွဲရလက်တရမကောင်းဖြစ်နေပါရဲ့။စီးတီးကိုရှုံးတာရှက်စရာတော့မဟုတ်ပါဘူး။အာဆင်နယ်ကဒီပွဲမှာနိုင်ကိုနိုင်မှဖြစ်မှာပါ။သူတို့ရဲ့ပြိုင်ဘက်စီးတီးက Forest ကိုအလွယ်တကူနိုင်မှဖြစ်တာကြောင့်ပါပဲ။လော်ရိုရဲ့ခမန်းချက်ဆိုရင်တော့ Aston Villa တကူအာဆင်နယ်နှစ်ဂိုးဆိုပြီးတော့ခမန်းထားတာဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ကျမတို့ channel ကနေတင်ဆက်ပေးနေတဲ့ဘောလုံးသတင်းအကြောင်းအရာတွေကိုအပိလက်ရှိကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။